ားနိုင်ငံများကိုပုံတူကူးခြားရန်ဒါမှမဟုတ်စိန်ခေါ်ဖို့တရုတ်အနေနဲ့စိတ်ဝင်စားဘူးလို့တရုတ်နိုင်ငံဂျာယီဝန်ကြီးဌာနကပြောပါတယ်တရုတ်နိုင်ငံအနေနဲ့ပြည်သူတွေဘဝပုံမကောင်းမွန်လာစေရင်ဖွံ့ဖြိုးတိုးတက်မှုနောက်ကိုလိုက်ပါလှုံ့ဆော်နေတာဖြစ်ပြီးတခြားနိုင်ငံတွေကိုပုံတူကူးရန်ဒါမှမဟုတ်စိန်ခေါ်ဖို့စိတ်ဝင်စားဘူးလို့တရုတ်နိုင်ငံဂျာယီဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကဆိုပါတယ်တရုတ်ဟာအင်ဒိုပစိဖိတ်ဒေသမှာအင်အားတောင်လုံးနေပြီးအမေရိကန်နေရာကိုအစားထိုးဝင်ရောက်ဖို့ရည်ရွယ်နေတယ်လို့CIA ညွှန်ကြားရေးမှူးဝီလီယမ်ဘန်းကပြောပြီးတရုတ်ဟာစွန်ပကားရောရီမှန်ချက်ရောမရှိတဲ့အထင်ကြီးစရာပြိုင်ဘက်ဖြစ်တယ်ဆိုတဲ့ပြောဆိုချက်နဲ့ပတ်သက်လို့မေးမြန်းရမှာတရုတ်နိုင်ငံဂျာယီဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကျောက်လီကျန်းကအထက်ပါတိုင်းပြောကြားခဲ့တာဖြစ်ပါတယ်အမေရိကန်ဟာယူကရိန်းပြည်ပကားနဲ့ပတ်သက်ပြီးတရင်မားတွေကိုကြဲကြဲပြန့်ပြန့်အဆက်မပြတ်ဖြန့်ဝင်နေတယ်တရုတ်ကိုနှိမ်ချပြောဆိုတယ်တရုတ်နဲ့ရုရှားကြားတက်လျုံနေသလိုတခြားနိုင်ငံတွေနဲ့ထိတိုက်တွေ့စေဖို့အမျိုးမျိုးပြစ်တင်ပြောဆိုနေတယ်လို့ကြောက်လီကျန်ကပြောပါတယ်။အမေရိကန်အနေနဲ့ယူကရိန်းပြဿနာဖြစ်ပွားတာနဲ့အရှိန်မြင့်တက်လာမှုပေါ်ပိုပြီးအာရုံစိုက်တယ်လို့သူကပြောပါတယ်။တရုတ်အနေနဲ့ပြည်သူလူထုဘဝများပုံမှန်ကောင်းမွန်လာစေရေးဖွံ့ဖြိုးတိုးတက်အောင်ကြိုးပမ်းနေတာဖြစ်ပါတယ်။တခြားနိုင်ငံတွေလိုဖြစ်လာအောင်စူးစမ်းနေတာမဟုတ်လို့ရှင်ပြိုင်ဖို့စူးစမ်းနေတာလည်းမဟုတ်ဘူးလို့ကြောက်လီကျန်ကပြောပါတယ်။အမေရိကန်ဟာတရုတ်နဲ့ပတ်သက်လို့မကောင်းတဲ့လွှင့်နေပြီးတရုတ်အနေနဲ့ရှိကြောင်းပြောဆိုနေတာကြားပြီးဖြစ်တယ်လို့ကြောက်လီကျန်ကပြောပါတယ်။အမေရိကန်ကမူသားစကားတွေအကြိမ်ကြိမ်ပြောဆိုနေပေမဲ့မူသားစကားတွေဟာမူသားစကားတွေပဲဖြစ်ပြီးကဘာကြီးနိုင်ငံရေးနဲ့ဖွံ့ဖြိုးရေးအတွက်တရုတ်ရဲ့ပါဝင်ကူညီမှုကိုကဘာကြီးကမြင့်မြတ်တက်တာဆုံးဖြတ်နိုင်တယ်လို့သူကပြောပါတယ်။အမေရိကန်နိုင်ငံရေးသမားအချို့အနေနဲ့တရုတ်နဲ့ပုံမှန်ဆက်ဆံရေးရှိတဲ့နိုင်ငံတွေနဲ့တရုတ်ကြားမသိမမြတ်ဖြစ်အောင်မလုပ်ဆောင်ပဲတရုတ်နဲ့အမေရိကန်ဆက်ဆံရေးတိုးတက်အောင်ဆောင်ရွက်တင်တယ်လို့ကြောက်လီကျန်ကပြောပါတယ်